အားလုံးပဲမင်္ဂလာပါဗျာနော်ကျွန်တော်ဟင်းချက်ကြမှာတော့မဟုတ်ပါဘူးကျွန်တော်ဘာဖြစ်တယ်ဆိုတာလေးပြောပြဖို့အတွက်ဗီဒီယိုလေးရိုက်ပြီးတော့တင်ပေးလိုက်တာဖြစ်ပါတယ်ဗျာနော်ကျွန်တော်မနေ့ကတော့ကျွန်တော်ဖြစ်တာလေးကိုကျွန်တော်ရဲ့ကင်မရာသမားညီလေးကပုံလေးရိုက်ပြီးတော့ဗောနော်ဒီ Facebook မှာဗောနော်ကျွန်တော် post တွေပါတင်ပေးတယ်ကျွန်တော်ရဲ့ admin တွေ view တွေတင်ပေးတဲ့ admin တွေကမနေ့ကကျွန်တော်ဖြစ်တာလေးကိုတင်လိုက်တယ်ဗောနော်အဲ့ဒီအောက်မှာ comment တွေအများကြီးပဲဗောနော်ကျွန်တော်စိတ်ပူပေးကြတဲ့သူတွေဆူတောင်းပေးကြတဲ့သူတွေအားလုံးကျေးဇူးအများကြီးတင်ပါတယ်ဗျာနော်ကျွန်တော်ဒီမနေ့မှာဖုန်းကြည့်ပြတာဗောနော် comment တွေ like ဖတ်လိုက်တာဗောနော်တကယ်ပါစိတ်ခွန်အားလည်းရတယ်နားနေတော့မှဗျာတဝက်လောက်တက်တာတယ်ဗောနော်တကယ်ပြောတာပါအားလုံးကျေးဇူးအများကြီးတင်ပါတယ်ပြီးတော့ကျွန်တော်ရဲ့ personal account ရဲ့ messenger မှာလည်းလာမေးထားတဲ့သူတွေအများကြီးဗောနော်ကျွန်တော်တယောက်ချင်းစီကိုစာမပြန်နိုင်လို့ပါဒီကနေပဲ view လေးနဲ့ဘာဖြစ်တယ်ဆိုတာလေးပြောပြပေးလိုက်ပါမယ်ဗျာနော်ပြီးရင်ဖုန်းတွေဝင်ထားတယ်အများကြီးဗျာကျွန်တော်စီမှာဗောနော်ဖုန်းတွေကျွန်တော်ဖုန်း3လုံးဗောနော်ဖုန်းတွေခေါ်ထားတဲ့သူတွေအများကြီးရှိပါတယ်ကျွန်တော်မင်းညလုံးဝဖုန်းမကင်ဖြစ်တာပါဖုန်းတွေကလည်းပြီးတော့ကျွန်တော်ရေဝင်သွားတာဗောနော်ဖုန်းတွေရေဝင်သွားတယ်ပြတ်သွားတယ်ဖုန်းတွေဝင်နေရည်တိနေဗျာလုံးဝကင်လို့မရဘူးဗောနော်အတန်ကတော့ကျွန်တော်ပိတ်ထားတယ်ဗောနော်ဖုန်းတွေဝင်ထားတယ်လည်းတွေ့တယ်ပြန်ခေါ်လို့လည်းမရလို့ပါဖုန်းပြတ်နေလို့ပါဗျာနော်ဖုန်းတွေရေဝင်သွားလို့ပါကျွန်တော်မိုးတဲ့လေထဲမှာဗျာကျွန်တော်ဆိုင်ငယ်မောင်းကြီးပြင်လိုက်တာဗောနော်ပြင်တဲ့အချိန်မှာဆိုင်ငယ်슬립ဖြစ်သွားပြီးတော့လဲသွားတာဗောနော်လို့တိုက်တာမျိုးပဲမဟုတ်ပါဘူးခုလဲပြီးတော့လက်ခိုင်းမိသွားတာဗောနော်ဒီလက်တကြွယ်ဗောနော်ဒီလက်တကြွယ်တစ်ချောင်းနဲ့ပဲဒီလိုဒီလက်ဗောနော်ဒီလက်တစ်ချောင်းနဲ့ပဲခိုင်းပြီးသွားတာဖြစ်ပါတယ်ဗျာနော်ဒီနားလေးကပွင့်သွားပြီးတော့ဟိုဘက်ဒီဘက်ပေါက်သွားပြီးတော့အယိုးကျိုးသွားတာဗောနော်ဒီအယိုးလေးအပ်သွားတာဖြစ်ပါတယ်ဒါမနေ့ဖြန်ကြရင်တော့ကျွန်တော်ခွဲစိတ်ခံဝင်ရမှာဗောနော်ခွဲစိတ်ခံဝင်ပြီးတော့ပတိတွေပဲပတ်ပြီးတော့တစ်လားလောက်နေလိုက်မယ်ဆိုရင်တော့အယိုးကပြန်ဆက်သွားမှာပါဗျာနော်စိတ်ပူစရာအခြေအနေလည်းမဟုတ်ပါဘူးပြန်ကောင်းသွားမှာပါဗျာနော်မနေ့ဖြန်ကတော့ခွဲစိတ်ခံဝင်ရမှာပါပြီးတော့စိတ်ပူပေးကြတဲ့သူတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်အခုဒီဗီဒီယိုလေးမှာပြောပြချင်တာကတော့ဒီအဲ့ဒါလေးဗောနော်ပြီးတော့အခုကျွန်တော်စေးုံတန်းနေကူမဲမှာဗောနော်ကျွန်တော်ဗျာမင်းညကလေးရဗောနော်ကျွန်တော်စားကြတော့ဆက်လာပို့ပေးတယ်အခုဆိုလည်းမနက်စာနေ့လယ်စာညစာဗောနော်အကုန်လုံးတောင်းယူပြီးတော့ပို့ပေးတယ်သုံးဆောင်ပစ္စည်းတီရှူရေဘူးဗောနော်သုံးဆောင်ရေခွက်ဘာညာအစုံဗောနော်အဲ့ဒီပစ္စည်းတွေကအစားဗောနော်လိုလေသေးမရှိအောင်ဗောနော်တောင်းယူပြီးတော့လာပို့ပေးတယ်ဗောနော်ကူမဲမျိုးပါဗောနော်ခိုင်ညွန့်ရွှေစတောက်ဆိုင်ရဗောနော်အကူရောအမရောဗောနော်ခိုင်ညွန့်ရွှေစတောက်ဆိုင်မိသားစုအားလုံးဗောနော်ကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်ဒီဗီဒီယိုလေးကနေပြောချင်ပါတယ်ဗျာနော်တကယ်ကိုရင်းနေကနေကျေးဇူးတင်တာပါအားတော်နာတယ်ဗောနော်ကျေးဇူးအများကြီးတင်ပါတယ်ခွင့်ခါတင်ရင်ခွင့်ခါပေးရင်လည်းဗောနော်ကျေးဇူးပြန်ဆက်ခွင့်ရဖို့မျှော်လင့်ပါတယ်တကယ်ကိုအကူရောအမရောကျေးဇူးအများကြီးတင်ပါတယ်ဗျာနော်ဖြစ်တဲ့နေရာမှာလိုက်ပြီးတော့စကားရပါဗောနော်စီစဉ်ဆောင်ရွက်ပေးတာဒီအခုဆိုင်ငယ်ကလည်းနည်းနည်းကျွန်တော်ဘယ်လိုပြောမလဲပြတ်သွားတယ်ဗောနော်ရှေ့ကျန်းလေးပါလေဆိုင်ငယ်ပါလေ workshop ပို့ပြီးပါပြီဖုန်းတွေကတော့ကျွန်တော်ရေဝင်သွားတယ်ဖုန်းကတော့မပြင်ရသေးဘူးဗောနော်ဖုန်းတွေက3လုံး2လုံးရေဝင်သွားဗောနော်တစ်လုံးကတော့ကောင်းသေးတယ်နှလုံးရေဝင်သွားတာကျွန်တော် view edit လုပ်တဲ့ဖုန်းလေးဘာမှမဖြစ်သွားဘူးဗျအဲ့ဒါပဲဝမ်းတာမှာဗောနော်ကျွန်တော်ကview edit လုပ်တဲ့ဖုန်းကတစ်လုံးတီးတန်ထားတာဗောနော်အဲ့ဒါလေးဘာမှမဖြစ်သွားပါဘူးပြီးတော့ view တွေကတော့ကျွန်တော်လက်ဖြစ်နေတော့မရိုက်နိုင်ဘူးဗောနော်မချက်နိုင်သေးဘူးဗောဒါပေမဲ့21ရက်လောက်ပဲကြာမယ်ပြောတယ်ဗျအနာချက်သွားလို့ရှိရင်ကျွန်တော်ချက်လို့ရပါတယ်ဒီဘက်လက်ချက်လို့ရပါတယ်ပြီးတော့အရင်ရိုက်ထားပြီးသား view လေးရှိပါတယ်ကျွန်တော် edit လုပ်လို့ရတယ်ဗောနော်ကျွန်တော်ဒီလက်မှတ်2ချောင်းလှုပ်လို့ရတယ်ဆိုတော့ကျွန်တော် edit လုပ်လို့ရပါတယ်ပြီးတော့အတန်လည်းသွင်းနိုင်ပါတယ်ဗျအရင်ရိုက်ထားပြီးသား view လေးတော့ကျွန်တော်တင်ပေးပါမယ်ပြီးရင်မနေ့ဖြန်ဆိုလို့ရှိရင်အိမ်ကစွန့်ကတ်ရှိတယ်ဗောနော်။ဒါမှပထန်းပွဲရှိတယ်ဗောနော်။ဒီပထန်းရွတ်နေတဲ့တန်ကတော့အပါ30ကျော်ဗောနော်။အစတုန်းကကျွန်တော်အာယုံစွန့်ကတ်ဖို့စီစဉ်ထားတာဗောနော်။ကျွန်တော်ချက်မယ်ဆိုပြီးစီစဉ်ထားတာဗောနော်။အခုကျွန်တော်ကဒီလိုဖြစ်သွားတော့ချက်ဖို့အဆင်မပြေတော့ဘူးဗောနော်။အဲ့တော့အိမ်ကအဖွားရထော်ပဲချက်ပြီးတော့စွန့်ကတ်မှာပါ။အဲ့ဒါကတော့ကျွန်တော်မလုပ်ဖြစ်တော့ဘူးဗောနော်။ဒါစွန့်ကတ်ဖို့စီစဉ်ထားတဲ့ဟာလေးဗောနော်။အဲ့ဒါလေးကိုလည်းဗီဒီယိုရိုက်ဖြစ်ရင်ဗောဒါကျွန်တော်တို့ကုသိုလ်လုပ်တာလေးကိုဗောနော်။ကျွန်တော်ရဲ့ follower တွေကျွန်တော်ရဲ့ချင်းချန်တွေကိုလေ့လာနေတယ်ကျွန်တော်ရဲ့သင်ငယ်ချင်းတွေပေါ့နော်ဒါဘာလို့ခေါ်ဆိုနိုင်အောင်ပေါ့နော်ကျွန်တော်ဗီဒီယိုလေးကျွန်တော်ကင်မရာညီလေးကိုတော့ရိုက်ခိုင်းထားတယ်ပေါ့နော်ရိုက်ဖြစ်ရင်တော့ကျွန်တော်နောက်ရက်တိုင်းတင်ပြပါမယ်ကျွန်တော်ကတော့စေးရုံမှာကြာအောင်မှာဆိုတော့အဲ့ကိုမသွားဖြစ်တော့ဘူးပေါ့နော်စေးရုံကလည်းမနေ့ဖြန်ကကိုခွဲစိတ်ခံဝင်ရမှာပါဒီနေ့ကတနင်္ဂနွေနေ့မလို့မနေ့ဖြန်ကခွဲစိတ်မယ်တပတ်ခါဖိနေကလောက်ကြာမှအဖြေတိမှာပေါ့နော်တလားလောက်တော့ဒီလက်ကပက်တိပတ်ပြီးတော့နေရမှာပေါ့နော်ဒါတော့ဘာမှမလုပ်သေးဘူးစေးထည့်ပြီးပက်တိပတ်ထတာပါအခုနားတိုင်းကြိုက်တာတွေလည်းတော့မရှိဘူးပေါ့နော်အဲ့တော့စူတောင်းပေးကြတဲ့သူတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်စိတ်ကူပေးကြတဲ့သူတွေအကုန်လုံးလည်းကျေးဇူးအများကြီးတင်ပါတယ်မိုးတွေကအရန်ကျနေရဗျာလေလဲလာနေရပေါ့နော်ကျွန်တော်လည်းအတော့အမြန်အိမ်ပြန်တာဆိုတော့ဆိုင်ငယ်မောင်းပြန်တဲ့ချိန်မှာ슬립ဖြစ်သွားပြီးတော့လဲသွားတာပေါ့နော်အဲ့ဒါကြောင့်မှဆိုင်ငယ်အုတ်ထုတ်တွေပါလည်းပါတယ်ဆိုတော့လူကတော့ဘာမှမဖြစ်ပါဘူးဒီလက်လေးတစ်ချောင်းပဲဖြစ်သွားတာပါအနေနဲ့ဒူးလေးပါလေးတော့ပုံနေပေါ့နော်ဘောင်းမရှိဝတ်ထားဆိုတော့ဘာမှမဖြစ်ပါဘူးအားလုံးကျေးဇူးအများကြီးတင်ပါတယ်ပြီးတော့ရှေ့မှာပြောထားသလိုပဲနော်ခိုင်စင်းရှိရကိုရောမအောင်တကယ်ကိုကျေးဇူးအများကြီးတင်ပါတယ်ဗျာနော်အဲ့တော့ဒါလေးလာပြောပြတာပါဗျာနော်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်တတာပါဗျာနော်တတာ